ထမဆုံးအချိန်အမိဝန်းဝင်နိုင်အမိသအိမ်ဝင်နိုင်ပရိသေတည်နေလိုက်ဒီနဲ့တရားနဲ့ရုပ်30ဖြစ်တယ်အဲ့ဒီရုပ်30ကသာအဲ့ဒီရုပ်30ကနေပြီးတော့ဒီတည်တည်ကြီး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 လာ6လ10လကြာသူဘာနဲ့အသက်ရှင်နေတယ်လဲဒီသတ္တဝါကြီးသူလေမရှူရဘဲနဲ့အသက်ရှင်နေတာသူတော့မဟုတ်ဘူးသူလည်းလေရှူနေတယ်ဒါဆိုအမိဝန်းဝင်လုံးကတော့သူကတက်တာခိုးလို့ပေါ့ဗျာသူကိုယ်တိုင်မရှူဘူးအမေရှူခိုင်းအမေရှူတဲ့လေကဟိုမတ်တော်လေးရဲ့ချက်ကျွန်းနဲ့ဆက်တယ်။အမေရှူရတဲ့လေကချက်ကျွန်းကနေပြီးတော့ဒီကလေးခန္ဓာကိုယ်လေးပြတ်တာ။အဲ့လားတပတ်ပြီးတပတ်တပတ်ပြီးတပတ်တပိပိအင်္ဂါတွေပြည့်စုံပြည့်စုံပြည့်စုံပြီးတော့လာတဲ့အခါကျတော့ကိုလာကျော်တို့မခွန်လာကြောနှမျိုးနှစ်စားရှိတယ်ပြောအဲ့ဒါကလေးလေးအမြင်မဲ့ရောက်လာချက်ကျူးတက်ချာလိုက်အမေနဲ့ပြတ်သွားအဲ့ဒီတော့သူဘာဟိုတုန်းကစားတာကအမေကစားသနာသူစားတယ်အမေကရှူတဲ့ရေလေရတယ်အမေတောက်တဲ့ရေသူတောက်ပါတယ်ဘယ်ကနေတောက်လို့ဆိုတော့အဲ့ဒီချက်ကျော်ကနေအဲ့တော့အမိဘယ်လိုမနာပိသူကနာအနန္တဆိုတဲ့အမိဘာနှပါးတွေဘုံကြီးကျေးဇူးကုန်အဲ့ဒီအမိရဲ့ကျေးဇူးကအများကြီးဟုတ်ဒေသာတွက်ကြည့်တော့အဖေ့ကျေးဇူးကသိသိရပြီဟုတ်လားအဲ့အဲ့ဒီတော့ဒီသတ္တဝါလေးပေါ်ပေါက်လာတော့သူကမှမှဒီသာမှုတောင်းမှုနေထိုင်မှုအကုန်လုံးဆင်ခြင်ရတယ်ဘာဖြစ်လို့ဆိုဒီကလေးဒုက္ခဖြစ်သွားမှာဟုတ်လားအင်မတန်ပူလုံးသောငြိမ်သီးလို့ဘာလို့မစားရအင်မတန်အေးလုံးသောရေခဲလို့ဘာလို့လဲရောင်တော့မချရာစသည်ဖြင့်အဲ့ဒါတွေကဘာလို့လဲဒီမှာအင်မတန်နုအင်မတန်သိမ်လို့တဲ့ရုပ်ကလေးကိုပိုက်ထားပြီအဲ့ဒီပိုက်ထားတဲ့ရုပ်ကလေးသက်ဆိုးရှည်ရံလို့ကဘုရားကဟောသူကလေးရေစာသာဘုံသတိမာတာအာနံပါနိစဘောဇနံဒေနာသောတထာယာပေကြီးမာတုကုသိကတော်နရောအမိဝါနည်းလို့ရောက်လာတဲ့တတ္တဝါလေးကအမိသာမှုအမိတောက်တဲ့ရေအမိရှူတဲ့လေဖြင့်အမိဤကျွေးမွေးမှုခံယူပြီးဒီကလာအသက်ရှည်ပြီးတော့ဆင်းလာကြတယ်အဲ့ဒါအပြင်မဲ့ရောက်လာတော့သိကြည့်ရမဟုတ်ဘူးတို့ရတဲ့ဗိဇာလေးကတက်လိုက်တော့တကယ်ဖောတော့ကြကြကြီးဖြစ်သလားသလားဆိုရင်တော့ရှိတာအဲ့ဒီလိုဖြစ်တဲ့တစ်ဖြည်းဖြည်းတစ်ဖြည်းဖြည်းရင့်ကျက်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 ပြီးတော့လာတော့ဘာတွေဖြစ်လာလဲဆိုတော့ဒီမှာအမိဝါနှင်းလုံးကအမေစားတာနဲ့အမေရောက်တဲ့ရေနဲ့အမေရှူတဲ့လေနဲ့အသက်ရှင်လာခဲ့ရဈေးကမူအပြင်ဘက်ရောက်တဲ့ခါကျတော့သူ့ကိုယ်တိုင်ဝါပြီးတော့စားတော့မယ်သူ့ကိုယ်တိုင်ရှူရတော့မယ်သူ့ကိုယ်တိုင်ရေတော့ရတယ်အဲ့တော့မှဒီအမိကလူတိုက်ကြည့်ရတယ်။အဲ့ဒါဒီတစ်ဖြည်းဖြည်းနဲ့ရေအဖြစ်လို့ရအောင်ပျောက်ယူရတယ်။ဟုတ်လား။အဲ့ဒီလိုဒီအမိရေစုကြောင်းအဲ့ဒီရုပ်ကရကလေးကတစ်ဖြည်းဖြည်းရင်မာပြီးကြတာ။တခါတခါတွေးကြည့်ရဲ့။အမေလောက်တဲ့လူများဦးဇင်းကကိုယ့်အကူပြန်စဉ်းစားကြည့်တယ်သူကံကောင်းနေတယ်ဒလောက်အသက်ရှည်ရတာကံကောင်းနေတယ်သူတို့အမေတွေကလည်းတိတ်ပြီးတော့ကလေးတွေကတော့နေရာထားကြည့်ထားတယ်သူတို့ငယ်ငယ်တုန်းကဆိုဘယ်ဒီအမေကရေကသွားတယ်ဆိုရင်ကလေးလေးဟိုသဘောတည်းသိတယ်အဲ့ဒါကြီးကားအမျိုးလုံးသူ့မဟုတ်ဘူးအဲ့ဒါစိတ်ထဲတွေးတွေးတခါတည်းပြကြတော့လန့်အဲ့ဒီတော့ဒီကလေးလေးတွေပြုစုပဲနေရာအဲ့ဒီနေရာမှာအရေးအကြီးဆုံးချင်အားဒီအဆောင်အရှောင်းမကောင်းရင်ဒီရက်ပိုင်းလပိုင်းအတွက်နေသေးကြည်ပစ္စည်းတွေဟာအမှန်များဘုရားတို့ကဘာဒီအင်ဖက်တာတွေ
သွားကြည့်တဲ့အခါကျတော့ဘာတွေ့တယ်အခုအရှိပဲနိုင်တယ်အဲ့ဒီလူကလေးတွေနေတဲ့အမှန်တရားနော်ဘာပြောလို့လဲဆိုတော့အဲ့ဒါဒီအပြုအစုအကျိုးအမွေမတက်လို့ထူကြတာအမှန်ကတော့အဲ့ဒီအတိုင်းပါပဲကျုပ်တို့ရှိကတော့ဘာနဲ့ဆိုတော့ဟိုးနောက်ဘွားကအကုသိုလ်ကများလို့လို့ရက်သားတောင်မရဘူးပြေးသွားကြတယ်သက်သက်တကယ်ဟုတ်အဲ့ဒါကြီးပြန်မောင်းနေတာမြေကြီးကဖြစ်နေတယ်လားလေအဲ့ဒီဒီလိုကျန်သွားအေးအဲ့ဒါဒီကန္ဓပါတအဲ့ဒီဟိုသာပြီလောကမှာဒီနေ့အစီစကားများနေလို့သလုံးလေးတလုံးကန္ဓပါတအဲ့ဒီကလေးလေးကိုခေါ်အဲ့ဒီကလေးလေးမှာကန္ဓပါတဆိုတာဒီတတ္တဗီဇယုတ်ကလပါဘောအသက်ပါတဲ့ယုတ်ပစ္စည်းအဲ့ဒီယုတ်ပစ္စည်းလေးဒိဏဘိက္ခူရေဟလာအမိဖနှစ်ပါးလဲပြည်စုံရအမိဤဒုစိဒုဟောက်ဝင်ပြည့်ဒုစိလဲရလဲတန်ရှင်းစင်ကြေသောခိလက်ကျုံဝင်ခန္ဓာဘာတကလည်းပဲရှေးရှုကြည့်ရမယ်အဲ့ဒီသုံးမျိုးနဲ့ပြည်စုံရင်ဆိုလိုပฏิသရေဒီနေပြပฏิသရေဖြစ်လာအဲ့ဒီပฏิသရေဖြစ်လာတော့သူ့ကိုပြန်ပြီးတော့ကြည့်လိုက်ရင်အဲ့ဒီနေ့ကရုပ်30ဖြစ်တယ်အဲ့ဒီရုပ်ဆုံးတဲ့ဖြစ်တဲ့နေရာနောက်တဏှာကြီးလောက်ကြာတဲ့ခါကျတော့ဇမျိုးဖြစ်လာတယ်အဲ့ဒီပฏิသတိသဟိတုကဓမ္မဖြစ်တယ်အဲ့ဒီရုပ်ပစ္စည်းကြီးဖြစ်တာမမြဲဘူးအနိစ္စဆင်းရဲတတ်တဲ့ဘောဒုက္ခတို့ရဲဟိုကလေးကဆင်းရဲတာသိလားမသိဘူးမသိသေးတာမူသူ့ကိုသူ့နေရဘုံနဲ့သူ့စားရဘုံနဲ့သူ့ခံစားရဘုံနဲ့ဘေးကနေပြီးတော့မှန်မလူးနဲ့ကြည့်ရင်ဖိုလ်လူစိတ်ချမ်းသာပါ့။မြင်းနဲ့စိတ်ချမ်းသာ။အဲဒါကြောင့်အဲ့ဒီလိုဖြစ်တတ်တဲ့သဘောကြောင့်ဒုက္ခ။သူ့ကိုယ်တိုင်သိတတ်တဲ့အရွယ်ရောက်လာရင်ဒီဟာဒုက္ခလို့ပြော။မနေခြင်းဘူး။ဟောကလူသားစင်စစ်အခုခင်ဗျားတို့ဒီလောက်ကြီးနေတဲ့လူကြမဟုတ်။ဘီလိုကြီးတဲ့ထည့်ထားပြီးတော့ပိတ်ထားရင်နေမလားလို့။မနေဘူး။အဲ့သူ့ခင်ဗျားတို့လည်းစစ်လာငိုးလာနေတာအဲ့ဒီလောက်ဒီသာဟိတုဓမ္မဆိုတာဒီမှာအကြောင်းပြရဟိုဘက်ကဘာလာလဲဆိုတော့ဂန္ဓပတ္တအမိဘာနမတွေရဲ့တွေ့သဲ့အိသရှိစဉ်ကျင်မှုဒီသုံးခုနဲ့ပြည့်စုံရင်တတ္တကဗ္ဗဩဃာအဲ့ဒီတတ္တဝါလေးကပฏิသတိကြီးနေတယ်လို့ဆိုရတာဘုရားဥပရိပါဏသပါဠိတော်မှာဘုရားဟောတယ်အဲ့ဒါလောက်ဒီနုညသိမ်မှုစွာဖြစ်တဲ့အကြောင်းတရားလေးကိုမြင်သဟိတုဓမ္မဒီကောင်လေးကဒီအဲ့ဒီသဟိတုဓမ္မကြောင့်ဒီကံဒီပါးတွေတချို့ကလိုက်ရှင်လိုက်ရှင်ကြတယ်ကံဆိုတာကအဲ့ဒီကြောင်ပြစ်ချလိုက်တာကဒီဘက်ကြလာတော့ရှင်းဘွားကကံနဲ့ဆိုင်နေတာအများကြီးမဆိုင်တော့ဘူးဟုတ်လားယာနှုံးမျိုးမဆိုင်တော့ဘူးဒီကြတော့မိဘတို့ရဲ့သာသောပြုခြင်းမှုဆိုတဲ့သင်္ခါရဒီသတ္တဝါလေးရာအဲ့ဒါကြောင့်ဒီလောက်သိမ့်သိမ့်မှုမှုလက်နဲ့နင်းနဲ့ခက်ခဲလာစွာသောပฏิသတိကမှာအရေးတကြီးဖြစ်တာကအဲ့ဒီသဟိတုကတော့အကြောင်းကြောင့်သူ့ကိုဘာကြောင့်ဖြစ်တယ်လဲဆိုတော့ဂန္ဓဘဒတ်ကြောင့်ဖြစ်တယ်ဟုတ်လားအဲ့ဒီဂန္ဓဘဒတ်ပါခြင်းကြောင့်ဖြစ်မူလဟောသွေးနှစ်ခုကတော့ရှိပြီးသားသွေးနှစ်ခုတင်တတ္တဝါတယောက်ဖြစ်မလားမဖြစ်ဘူးဂန္ဓဘဒကလေးပါအောင်အဲ့ဒီဂန္ဓဘဒကလေးပါရအောင်မယ်ဆိုတော့ဒါဥစဉ်ကိုပါဠိတော်လားအဲ့လိုခေပေါ်သိပ္ပံပညာတွေကမပြောလေဆိုတော့အဲ့ဒါလည်းဥစဉ်ကကြည့်စားကြည့်စမ်းတော့ကပထမတတ္တဟာပထမတဏှိန္ဒြေတပတ်အတွင်းမှာအဲ့ဒီပฏิသရေတည်နေတဲ့ကလေးလေးရဲ့နေရာလေးပြတာ
ဲ့ဒါကလာရည်ကြီးဟမ်ကလာရည်ကြီးဆိုတာဗဇက်ကပြောထားတာဘုရားကဘယ်နဲ့ပြောလဲအဲ့ဒီကလာရည်ကြီးကဘယ်လောက်ကြီးတယ်လဲဆိုတော့ဦးဇင်းတို့စီကြီးကြီးအမတန်ကြီးတဲ့နန်းစီစစ်စစ်ထဲကိုသုံးမှုအဲ့ဒီသုံးမှုလေးတစ်ချောင်းယူပြီးတော့အဲ့ဒီရဲ့တိတ်ကြည့်ရဲကိုနှစ်လိုက်တို့လိုက်တို့ပြီးတော့တစ်ကြိမ်နှစ်ကြိမ်သုံးကြိမ်လေးကြိမ်ငါးကြိမ်၆ကြိမ်ခုနှစ်ကြိမ်ခါလိုက်ခါပြီးတော့မှအဲ့ဒီဖြားလေးမှကြည့်အဲ့ဒီသုံးငွေပြားမှကျန်ရခဲ့တယ်ခီပေါက်လိုက်ကြည့်ခုနကခုနှစ်ကြိမ်ခါပြီးရေစိုးစိုးလေးပဲရှိတော့မှာပေါ့ဟုတ်တယ်မို့ဒီပြဘာဖြစ်လဲဒီတော့ကလရည်ကြီးဆိုတာကိုအဲ့ဒါဘုရားကပြောတဲ့ကလရည်ကြီးပမာဏဘယ်လောက်ကြီးတယ်ဆိုတာတရားကြီးတို့တွေးရတယ်ဘုရားအခုခေတ်ပေါ်တိတ်ပါပြညာပါလို့သူတို့ကဒီဓာတ်ပုံရလို့မရဘူးတဲ့ကလရတ္တဟာကဘာမှာအားကောင်းဆုံးစီမှန်ဘလူးတွေရှိတယ်အဲ့ဒီမှန်ပြောင်းကြီးနဲ့ရိုက်တယ်မရဘူးရှိတော့ရှိပြီတဲ့သူတို့ဒီကွက်လက်ကလေးတော့ထားတယ်ပတ္တဝါလေးရှိတော်နေပြီတို့ရတယ်ဘယ်တော့ငူးညံ့သိမ်မွေ့တယ်လဲဆိုရင်အမတန်အားကောင်းတယ်မှန်ဘလူးကြီးများနဲ့ရိုက်ထားတာမှာဓာတ်ပုံလေးတို့ပါဒုတိယဘာကစပြီးတော့အကုန်လုံးဓာတ်ပုံလေးနဲ့ပါတယ်ဒကာကြီးတွေအင်တန်တော်ကြီးကိုသွားကြည့်တယ်ပုံတွေအကုန်လုံးပါဟုတ်မွေးသွားတဲ့နေ့အဲ့ဒီပထမသတင်းကလေးဘတ်ကလေးပဲပုံဖဲလို့ညာအဲ့တော့အဲ့ဒီပတ္တဝါလေးကဘယ်ရလာလဲဆိုတော့အမေရဲ့သားတော်ရှူဆိုင်မှုဟမ်အဖေရဲ့သားတော်ရှူဆိုင်မှုအဲ့ဒါဒီဘုရားကသေပြီးတော့လာတဲ့ဂတ္တဘာဓာတ်တွေဟာဦးဇင်းတို့ဖယားဖြစ်တာများလို့အမေသားတော်ရှူဆိုင်တဲ့အဲဘာမသွားဘူးလားအဖေသာတောက်ရှိရဲ့အဲ့ပါတယ်အဲ့ဒီတော့ဒီခန္ဓာဘာဒအကျုံးဝင်တော့ခန္ဓာဘာဒသွားမိုးရည်ကြီးနေတော့အမိဘာနှပါတို့တွေးနိုင်သတ္တဝါလေးတယောက်ဒီကနိုင်တော့အဲ့ဒီအကြောင်းတရားကိုထောက်ခံခြင်းအပြင်ဒီသတ္တဝါလေးဟာအကုန်လုံးအပြည့်စုံတယ်ဒီရုပ်ဒီလက်ချောင်းလေးတွေမျက်လုံးလေးတွေနှာခေါင်းလေးတွေဒါလေးတွေကဘာခေါ်လဲကမ္မဇယုတ်ကန့်ကြောက်ကုန်လို့အဲ့ဒီယုတ်ကြီးဖြစ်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 ပြီးတော့တွတ်တက်တွတ်တက်ပြီးတော့ဖြစ်လာတာသဘာဝဓမ္မတိုင်းခုနကတော့ပြောတယ်အမေဤဒီကြောနေကလေးဤဆက်ကြောလို့ဆက်ပြီးတော့သားတယ်ပံပန္ဒပစ္စည်းလေးတွေမပြတ်မချင်းအဲ့ဒီကလေးကအဲ့ဒါရှင်အပြင်ဘက်ရောက်တော့သူတက်ရှင်ကြီးသူကကြီးသွားသွားအဲ့ဒီတော့သူ့အကြောင်းလေးကိုကြည့်လိုက်တဲ့အခါကျတော့အမိဘနှပါတော်တွေးပေါင်းဆက်မှုနဲ့ကန္တဘာတ္တိရှိမှုဒီအကြောင်းသုံးခုပြည့်စုံခြင်းကြောင့်ဒီတတ္တဝါလေးဖြစ်ရတယ်အဲ့ဒီတော့သဟေတုဓမ္မအကြောင်းကြောင့်ဖြစ်တဲ့ပစ္စည်းလေးတစ်ခုကိုယ်ကိုယ်တိုင်ပြန်စဉ်းစားကြည့်ငါကိုယ်တိုင်ကပြန်ကြည့်ချက်ခါကျတော့အကြောင်းကြောင့်ဖြစ်နေသောအကျိုးတရားယူပါလားအဲ့ဒါကိုဒီတက်ရှင်းရှင်းတရားကြီးတွေသိကျင်နေတဲ့ဆိုနေပြင်ကအစားပြီးဓမ္မစာပဲ39နေဘာဖြစ်လဲအဲ့ဒါသိလားဒီရုပ်တွေကြောက်ဘူးဟုတ်တယ်မို့ပိန်ပြီးတော့လာဖြောက်အဲ့ဒီလိုဒီရုပ်ပစ္စည်းတွေရှော့ပြလိုက်ရှင်ရင်တော့မဖြစ်ဘူးလားဖြစ်တယ်ဒီမှာပဲနေဒီရုပ်ကြီးညော့သွားတယ်အဲ့တော့ပြန်စားရင်ပြန်ပြည့်တယ်အဲ့ဒီတော့ဒီသမ်းမှုသောက်မှုဖြူဆိုင်မှုဆိုတဲ့ဒီကိရိယာမခုပါလဲဦးဇင်းတို့ဒကာကြီးတွေလက်ထဲမှာရှိနေကြတာအဲ့ဒီအကြောင်းဖြစ်စေတတ်တဲ့သဘာဝဓမ္မတွေကိုမလုတ်ခဲနဲ့အကျိုးတရားဘယ်တော့မှပေါ်မှာဟုတ်အဲ့ဒီတော့ဒကာကြီးတို့ကိုယ်တိုင်ဒကမာကြီးတို့ကိုယ်တိုင်ကအဲ့ဒီသံတရားကိုကျင်လီစေတတ်တယ်အကြောင်းတရားကိုခံပြီးမပေးကြရင်
ဒီသတ္တဝါတွေကဘာဖြစ်အကုန်လုံးဒီနိဗ္ဗာန်ဓာတ်ဆိုတော့အင်းကြီးချမ်းသာဒုက္ခဓာတ်ရောက်သွားနေရတယ်သူ့လူတွေကလမ်းပြီးတော့ဘူးနေပြတာအကုန်လုံးကယဟန္တာတွေတွေ့ကုန်တကယ်ဒုလောကကြီးပြည့်စရာကြီးဖြစ်နေတာအဲ့ဒါလို့လည်းမအောင်ဘူးလေသတ္တဝါကအနန္တဟုတ်လားအဲ့ဒါသတ္တဝါဟာဘယ်တော့မှမကုန်နိုင်ဘူးအဲ့ဒီတော့မကုန်နိုင်တဲ့သတ္တဝါအနန္တဘဘာအနန္တဘုရားတွေပွင့်လာတဲ့အနန္တရှိပြီအဲ့ဒါကြောင့်ဒီသဟေတုဓမ္မအကြောင်းကြောင့်ဖြစ်တယ်ဆိုတဲ့သဘောတရားလေးကိုသိသိချာချာပိုက်မိရင်အခုတည်းကသာရိပုတ္တရာမောက္ကလန်ကိုဆုံးပြတ်ချက်ချထားတဲ့အတိုင်းယေဓမာဟေတုဘဘဝတေသာဟေတုတထာကတောသထာတော်သင်တို့ဆရာငါဘုရားကြီးဒေသတို့လက်ရှိတက်မဲ့သတ္တဝါသင်္ခါရအားလုံးသောအကျိုးတရားဟုသမျှတို့အကြောင်းဖြစ်သောတရားကိုအကြောင်းတရားငါသိအကြောင်းတရားသိရင်အကျိုးတရားမဖြစ်အောင်လုပ်ဖို့မလွယ်ဘူးလားလွယ်တယ်အဲ့ဒါကြောင့်မြင့်မြတ်သမျှသင်္ခါရတွေအကုန်လုံးအကြောင်းကြောင့်ဖြစ်တဲ့တရားကြီးပဲအဲ့ဒီအကြောင်းတရားကိုလည်းငါဘုရားမြင်ပြီဒီတော့ကအကြောင်းတရားကိုပယ်သတ်လိုက်ရင်ဒီဘက်ကအကျိုးတရားတွေဟာအကုန်ရအဲ့ဒါကြောင့်ပဋိစ္စသမုပ္ပါဒ်ကပฏิလောမပဋိစ္စသမုပ္ပါဒ်ကြတဲ့အခါကြတယ်အားလုံးကိုထုတ်ကြည့်ကြည့်ဘာကနေစထုတ်ကြည့်ရမလို့မူလကစပြီအဝိဇ္ဇာယတေဝအာသေသဝိရကဏိရောဓောအဲ့တော့သင်္ခါရဏိရောဓသတိကြီးချုပ်ငိမ့်မှုတရားတွေအကုန်လုံးကြည့်ပြီးလို့ဒီတော့အကြောင်းနေပြီးသတ်ပြတ်တယ်အဝိဇ္ဇာဆိုတာမူလအကြောင်းသူ့ပဲချလိုက်ဒါသင်္ခါရဆိုတာဒုတိယအကြောင်းသူ့ပဲချလိုက်အဲ့ဒီတော့ဒီအဝိဇ္ဇာသင်္ခါရအစရှိသောအကြောင်းတရားတွေပဲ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 ပြီးတော့ချလိုက်အကျိုးတရားတွေကနောက်ထပ်ဖြစ်ပေါ်လာပါအောင်မလနိုင်တော့ဘူးဘယ်မှာတို့ရအဲ့ဒါဗုဒ္ဓဘုရားရဲ့ဉာဏ်မှာအစဉ်မှာအကြောင်းသတ်တယ်ဟုတ်အကြောင်းကိုသတ်မှာအကျိုးပြအချို့အချို့ဘာသာတွေကြတော့အကြောင်းသတ်တရားမျိုးအကျိုးသတ်တရားအဲ့ဒီတော့အကျိုးသတ်တရားဆိုတာကမမှန်ဘူးဘာလို့လဲဆိုတော့သစ်ပင်ကြီးဒီပင်ပေါက်တယ်သစ်ပင်ပေါက်တယ်သစ်ကြီးတွေပြီးနေတယ်သစ်ရဲ့ပြီးသစ်ရဲ့ပြီးကိုဖြည့်ဆည်းပြီးဒီတဲ့ပင်ကြီးပြောက်ပါဘူးမပြောက်ဘူးဘာအကျိုးတရားတော့ဒီနေ့ပြီးတဲ့တရားသီးဖြည့်ဆည်းပြလာရင်နောက်နေ့ကျထပ်ပြီးဦးမှာဒီအပင်ကြီးသာရှိအဲဒီဗုဒ္ဓရဲ့ပဋိစ္စသမုပ္ပါဒ်တရားကအပင်အမြစ်ကနေကြည့်ဒီဘဝတွေဘာမှမလုပ်ဘူးအယူလည်းမလုပ်ဘူးအသီးလည်းမလုပ်ဘူးဘာမှမလုပ်ဘူးအဲဒီတော့အောက်ကအမြင့်မှာရေတော့မြစ်သူဘေးကထိတဲ့အမြင့်လေးမြစ်အဲ့ဒီငါးမြစ်အချို့သုံးမြစ်တည်းအဲ့ဒီလောက်အမြင့်တွေ့ပြီးတော့သာလေအဲ့ဒီဟာဖြတ်ချလိုက်ရင်ဒီအပေါ်ကအရွယ်ရောအသီးရောအပွင့်ရောအကုန်လုံးပြောင်းချော့ပြီးတော့ရှင်းသွားပြီအဲ့ဒီလိုပြိဿသမုပ္ပါဒ်နားလည်ရင်အကြောင်းသတ်တရားကိုနားလည်ပြီးမြည်အဲ့ဒီအကြောင်းသတရားကိုနားလည်ပြီးဒါသေးသေးချာချာစစ်ကြည့်တော့လည်းပဲအကြောင်းကိုသတ်မှန်လာလဲအကျိုးကြီးမယ်ဟုတ်လားအဲ့တော့ဒီအခုမိခွက်ကြီးလင်းနေတာသူသားပဲဒါအကျိုးတရားဟုတ်လားအဲ့ဒီဟိုဆက်ကဟိုဒိုင်းနမိုနဲ့အင်ဂျင်လဲနေတဲ့နေရာသွားပြီးတော့တခုဖြတ်လိုက်ဖြတ်လိုက်တရားတွေအကုန်ညှိမ့်သွားမှာအဲ့ဒီအကျိုးတရားတွေအကုန်ပြောက်ဟိုအကြောင်းတရားသာဖြတ်ချလိုက်ဒီကအကုန်ပြောက်အဲ့တော့ဒီဒီပြိရိုက်ခွဲုံနဲ့တော့အလင်းရောင်ရနိုင်ပြီလေနောက်တော့ခတ်တယ်ရအဲ့တော့ဟိုကသာဖြတ်လိုက်ရင်ဒီပြိုံတွေဘယ်တော့ထည့်တယ်မင်းအဲ့ဒါကြောင့်သာဟိတုဓမ္မပေးပေးချာချာသဘောကျကြရသူတော်ကောင်းတို့ကြရသူစားအထုတ်တဲ့နေရာမှာလည်းပဲဒကာကြီးကြီးမှန်တော့လုံလာကြမှန်တော့ကြည့်ပြရပေါ့အလုတ်ကလည်းမှန်ရဟမ်တော့ဘုရားလက်ထက်တုန်းက
ပါလာရေးရသူတို့လမ်းပြမဲလို့ဆိုပြီးတော့လမ်းခင်းနေတဲ့ဆရာကြီးကြီးအဲ့ဒီဆရာကြီးကြီးကြွားပြီးတော့လေးလာတဲ့ပုံကိုယ်လေးလည်းအများကြီးရှိတယ်လိုက်နာတဲ့ပုံကိုယ်လေးလည်းအများကြီးရှိတယ်နောက်ပေးဆုံးကြတော့ဘာဖြစ်လဲသူတို့ဟောပြောတဲ့အတိုင်းအဲ့ဒီလူသားများရဲ့လူလားပြီးတော့ဒီတန်တိဒုက္ခမြတ်အင်းကြီးရဲ့ ท่านน่ะเนี่ยมะมาไปสบารอดิตะชู่ดิยิณะปูโซยนัวดิไส้โตเมียนโตเชิญโตซะดิไตรษาจิติตัดผัดปูโซยไอ้ละปูโซทะเพียงบ่ผิดล่ะเลยเอ็งนี่เนี่ยตันติทุกข์ยะบ่โหว่าตวยเยตันเยเมียล่ะกูเว ลูกเนี่ยใส่แค่มาฉันน่ะไอ้ดุขข์กูปွားสิละตะล่ะโตมุทุกข์กูปွားสิละตะล่ะใช่ป่ะหลุดออกไกลนะก็ดกาจิตุลุลุลัดๆหลุดเลยอะดุมุแล้วก็ยินจีนโตหลุญูโตอยู่เลยมาไม่ตอเดียวชอกหลุดผิดไม่ผิดเอ้อล่ะจังนี่ตัตวะนี่อ่ะอาจารย์เนี่ย ไต่ไส่นี้ก็อาจารย์ยอกอโจผิดกันเด้อไอ้นี่โดยใหญ่ใส่โดยอาจารย์เตียะนี่ลุยใหญ่ใส่โดยอโจเตียะนี่ยะละมั้ยคุณตะบะไอ้ตัวซอก้าเห็นกูแล้วเปลี่ยนพี่แล้วซอก้าขายามั้ยสัตว์นี่ไอ้นี่โจจ้องนี่คือโดยปะดุ้มเลยอปัญหาอโจเป้นี่นี่เตชะตะบ้อปอกปฏิเสธสมุปาทะเตียะนี่ตะบ้อปอกไอ้ตะบ้อปอกเห็นพระอาบาเปล่า ယောပဋိစ္စသမုပ္ပါဒံပတ္တတိသောဓမ္မံပတ္တယောအကျင့်ပုဂ္ဂိုလ်ဒီပဋိစ္စသမုပ္ပါဒံအကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတဲ့ပဋိစ္စသမုပ္ပါဒတရားကိုဇာနာတိသိသောဓုပဋိစ္စသမုပ္ပါဒကိုဟောအကြောင်းကြောင့်အကျိုးတွေဖြစ်ရတယ်ဆိုတဲ့သဘာဝဓမ္မကိုပတ္တတိမြင်သည်ပဋိစ္စသမုပ္ပါဒကိုနားလည်ရင်တရားကို မှန်ကုန်တယ်ဟမ်အဲ့ဒါကြောင့်ဒကာကြီးတို့ဓမ္မရဲ့မိတ်ဆွေအမြဲတမ်းဖြစ်ပြီးရေမြောင်ပဋိစ္စသမုပ္ပါဒ်အမြတ်မြတ်ညာဟုတ်တယ်ဟမ်ပါလေခက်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 ဘုရားမှတ်မိတော့ပါလားဟမ်အကြောင်းကြောင့်အကျိုးဖြစ်ဒါပဲအဝိဇ္ဇာအကြောင်းသေခါရအကျိုးဟမ်သေခါရအကြောင်း ဒေဃာရပိစ္ဆဝိညာဉ်ဝိညာဉ်အကြောင်းအဲ့ဒီလိုအကြောင်းကအကျိုးဖြစ်အကျိုးကတပံအကြောင်းဖြစ်အကြောင်းဖြစ်ပြီးတကားအကျိုးပေါ်အဲ့ဒီလိုစက်ကြီးလွယ်သွားတာကိုကလိုက်သွားလို့ရှင်းနောက်ပေးဆုံးဘာဖြစ်တာလဲအဝိဇ္ဇာကနေပြီးတော့စရရင်ဟိုမဒုက္ခဟုတ်လားအေဝါမေတ္တသကေဝရသာဒုက္ခခန္ဓာသမုဒယောဟောတိဒါဒုက္ခတူ โนโหมาอโจเตยามาทุกข์ဖြစ်ရှင်လို့ရှိရင်ဒီကနေလို့အောင်ဟုတ်လားအကြောင်းအဝိဇ္ဇာတရားအသေးသဝိရာကနေလို့တာအဝိဇ္ဇာမရှိရင်သေခါရမရှိသေခါရမရှိရင်ဝိညာဉ်မရှိဝိညာဉ်မရှိရင်အဲ့ဒါသွားနောက်ဆုံးကြတော့ဘာဖြစ်မလဲဒုက္ခအဲ့ဒီသဘောတရားအမြဲတမ်းအစင်မပြနှလုံးတွင်း ထားလို့ရှိရင်ပဋိစ္စသမုပ္ပါဒတရားကိုမြင်နေပြီအဲ့ဒါပဋိစ္စသမုပ္ပါဒတရားကိုမြင်တဲ့လူကဘုရားရှင်ဤတရားအစစ်အမှန်ကိုမြင်သည်မြင်တဲ့သူတယောက်ဖြစ်သည်ဆိုတော့ဆိုအဆိုပြုချက်ကိုအားလုံးစိတ်ထဲကသဘောကျတယ်ဒီပဋိစ္စသမုပ္ပါဒကိုပူဇော်မြင်တာသဘောတရားပေါက်အားထုတ်ခံကြပါသည် ရှင်းလင်းလာနိုင်ပြီးပြည့်ပြည့်ကြပါဟုတ်လားဟမ်
အဝိဇ္ဇာဆိုတာမသိတာဟမ်အဝိဇ္ဇာဆိုတာမသိတာဟုတ်လားဒီဘက်ကမာရှိတယ်အာတဝရှိဟုတ်လားအဝိဇ္ဇာဟာမူလအစပမာအဆုဆိုပါတော့ဝိဇ္ဇာဆိုတာဘာမသိတာဆိုတော့သိမှုဆိုသဘောလေးတွေ့တယ်ဒါသိမှုဆိုတော့သိเสียရမရှိဘူးလားသိเสียပစ္စည်းလို့မလားဟုတ်လားအဲ့ဒါသိတယ်ဆိုရင်သိเสียပစ္စည်းကိုကြာပေးအောင်ဟုတ်လားအဲ့တော့မသိဘူးဆိုတော့မသိတဲ့ပစ္စည်းကြာပေးအောင်အဲ့တော့အဝိဇ္ဇာဆိုတာသစ္စာ၄ပါးကိုသိအဲ့ဒီမသိမှုကြောင့်ဘာလုပ်လဲကုသိုလ်လုပ်တယ်အကုသိုလ်လုပ်တယ်ဘာလုပ်လဲညာလုပ်တယ်လုပ်ရတယ်ဘာသူလို့လုပ်တာလဲသစ္စာလေးပါမသိဘောကြောရာယူဘောဒေမမဘောနာအသစ္စာလေးပါကိုသိရင်အဝိဇ္ဇာဟာဝိဇ္ဇာဖြစ်တာ အဲ့ဒါပေါ့ဝိဇ္ဇာနဲ့အဝိဇ္ဇာလဲရမယ ana bi di bi ba lo ga yi lo si ya thong ja ko ni ya na le mle so ya le ga do la bi bi ni ya ga do la si lu ni ga do la so ya mne ya ga na le ga do bi tan ti ja pe pe chang do no pye da a chin chin ti ya so ba nya le pe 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 အဲ့ဓာရီရီမေးလည်းမထားမင်းသူကရိုးရိုးဘောင်အပြည့်လူပဲလူအောင်မလို့ပြီးတော့ဘယ်ဘာကြီးရရသလေးစလားတရားဟောတဲ့ဘုန်းကြီးကဦးလည်းလို့ရတယ်ငယ်ငယ်တုန်းကတော့တရားဟောတဲ့ဆီဒီရဟောတော့ဒီရသလေးသလေးထုံးတာလေးသိလားဘုရားအတိုက်ပဲကြီးနေတော့မဘူးပါဘူးသိပြီတော့ဘီးမလိုက်တော့ဘူးသစ္စာဘီလာဘုရားဘာမလဲသိရှိတယ်ဘုရားရာဇဝင်ဘုရားဘာမလာတဲ့ချိန်ကိုပြန်လာလို့ဘယ်လိုလဲမပြေကြသူ့ကိုရပါမယ်တော့ဘူးတပတ်နာဘူးရောမဆုံးမလို့ဘူးဘာဖြစ်ပြင်ငါဖြစ်လာတယ်ဟာဖြစ်တာအကျိုးအဲ့ဒါအကြောင်းတရားလိုက်ကြပမာခေါင်းပိုက်ခေါင်းပိုက်ကြခေါင်းပိုက်တာသိလိုက်အကျိုးဆိုတာသိဟုတ်တယ်သူ့ကိုသတ်သူ့ကိုခေါင်းကိုက်စီတတ်တယ်အကြောင်းတရားကိုသတ်လိုက်ခေါင်းပိုက်ခေါင်းပိုက်စီပြန်ပြန်ပြန်ချလိုက်အဲ့အဲ့ဒီသဘောမျိုးသာ
သစ္စာသမုပ္ပါဒ်တရားဆိုတာဒါရှိရင်ဘုရားဖြစ်အတူဆုံးကတော့ဒါရှိရင်ဘုရားဖြစ်တယ်ဘုရားဖြစ်လို့ဟောဘုရားဖြစ်တယ်နော်အဲ့ဒီတိုင်ဒါဘုရားကလည်းသစ္စာသမုပ္ပါဒ်ဖြစ်တယ်ဆိုတာတရားအဘုရားကြီးတရားအမှန်ကိုမြင်ပြီးမြင်တယ်ဖြစ်တယ်အဲ့တော့အခြားအမှန်တရားလို့ဘယ်လိုပဲဆိုနေနေပဋိစ္စသမုပ္ပါဒ်တရားနဲ့ကိုက်ကြည့်လို့အကြောင်းမပါဘဲနဲ့အကျိုးတွေဖြစ်နေတယ်ဆိုရင်ဟာမဟုတ်ဟာအကျိုးတွေရှိပါရဲ့ကနေအကြောင်းမရှိဘူးဆိုရင်မဟုတ်ဘူးအဲ့ဒီတော့အမှားနဲ့အမှားဝေခွဲနိုင်တယ်မှတ်ချက်အဲ့ဒါပဋိစ္စသမုပ္ပါဒ်မှတ်ချက်ဒီနေ့တိုက်ဒါအကြောင်းတရားဟုတ်ကဲ့ဟုတ်တယ်ဟုတ်ရင်ဟုတ်လို့ပြောပြတာမလာဘူးမလာရင်မဟုတ်အထူးမှာကြရတယ်လို့ပြောပါဘုရားပဋိစ္စသမုပ္ပါဒ်အမြဲတမ်းဆက်နေတာနှလုံးမိတာဟာဘာဖြစ်လို့လဲဆိုတော့ဘုရားကဂေါတမဘုရားဘုရားဖြစ်တာပဋိစ္စသမုပ္ပါဒ်စဉ်းစားပြီးသိဘူးလေပဋိစ္စသမုပ္ပါဒ်အပြတ်များအသာနာအမှုလို့ဒီကိုစဉ်းစားသိဉာဏ်ဘုရားခြင်းကြောင့်အတုမရှိတော့သမ္မာသမ္ဗုဒ္ဓဉာဏ်သဗ္ဗဉာဏ်ဘုရားရဒီတော့အတုမရှိတဲ့သတ္တဉ္စဉာဏ်သမာသံဘောဓိဉာဏ်လောက်မထုံးပြောင်းနေတာဒါကြီးလို့လေဒီပရိစ္ဆေသမုပ္ပါဒ်သိလာထူးခြားသောရှေ့ကနေမတူရောအသိဉာဏ်တွေကွာပွားအလိုလျောက်ပေါ်ဟာအဲအဲ့ဒါဘုရားဘုရားဖြစ်တာဟာဘာကြောင့်ဖြစ်လဲအတိတ်ကသုံးပတ်အပြတ်များအလန်လန်စဉ်းစားကြည့်ဘိဇာသမုပ္ပါဒ်ဆိုတာသစ္စာလေးပါခွချမ်းဟုတ်အဲ့ဒါဒီဘိဇာသမုပ္ပါဒ်ညရတယ်ဧဝမေတ္တာကေဝလတ္တဒုက္ခခန္ဓာတ္တယောဒုက္ခဖြစ်တယ်ဆိုတော့ဘုရားဒီသစ္စာလေးပါမဟုတ်ရဘူးဒီတရားသစ္စာတဲ့ခါကျဒုက္ခဆိုစလုံးပေါ်တာဧဝမေတ္တာကေဝရတ္တဒုက္ခခန္ဓာဆိုတော့ဒုက္ခပေါ်လာတဲ့ဖြင့်ဒုက္ခအကြောင်းရှိရဟုတ်ခုနအကြောင်းအဲ့ဒီဒုက္ခကိုတွေ့တဲ့ဖြင့်ဒုက္ခအကြောင်းလိုက်ရှာတဲ့ခါကျသမှုရိယပဲ။အဲ့ဒါသစ္စာလေးတော့ဖြစ်တော့နှစ်ပါးဖြစ်တယ်။ဟုတ်လား။အဲ့တော့ပဋိစ္စသမုပ္ပါဒ်မှာပတိလောမနေကြတော့ဧဝမေတ္တာကေဝလသာဒုက္ခခန္ဓာသာဒီလိုတော့ဒုက္ခချုပ်ဆိုတော့ဒီလိုနာသစ္စာပေါ်လာ။ဟုတ်တယ်မဟုတ်လား။အဲ့တော့ဒုက္ခချုပ်တဲ့ဆိုတာကအကျိုးအကျိုးဖြစ်ခြင်းကြောင့်သူရဲ့ဒုက္ခချုပ်ငြင်းခြင်းကြီးအကြောင်းတရားရှိရအဲ့ဒီအရှိပေါ်ခြင်းနဲ့မဟုတ်လားပါရဂါယောကသူရောက်ရဘုရားသမားကြီးဘုရားဘုရားနဲ့ပုဂ္ဂိုလ်ကြီးကောမဘုရားမပြုတ်နေလို့ကဘုရားနိုင်ငံကြီးမှာဘုရားဆောက်ရှိဆိုတာကြားပြီးရတယ်ဘာလဲအဲ့ဒီဘုရားဆောက်ရှိရောဟာသူတို့တရားသူတို့ဘုရားကိုတမုတ်ပြီးတော့ခိုင်မနာအတူတူမိမိတို့ရဲ့ဥပ္ပစာအယူဝါဒတွေဘုရားနိုင်ငံခေတ္တမြေဝန်တစ်လျှောက်လုံးမှာကြောက်ပြီးခေါ်ပြောနေကြအဲ့ဒီတော့ဘာသာရေးဘက်ကခစ်စားပြီးတော့ကံတာတိုးပက်ပြီးတော့နေတဲ့အချိန်မှာဘုရားဖရာပွင့်ပေါ်တာအဲဒီဘုရားဖရာကလည်းပဲရာတိမျိုးရွားပြီးဆက်လိုက်တဲ့အခါကျတော့တက်ကြသာကိယဝန္တာခတ္တိယဇအဲဒီခတ္တိယဇလို့ဖြစ်တဲ့
ိတ်သက်ကမင်းသားမိမိအမျိုးဇာအငယ်ဇာနေလို့ချင်းသတ်မှတ်ထားတဲ့ခုံဒီဝါရကြီးအတွင်းကနေပြီးတော့ခုံဖွဲ့ဖို့ကိစ္စမလွယ်ဘူးဘာလို့မလွယ်လဲဆိုတော့သူ့အဖသုခနာမင်းကြီးကစပြီးတော့အဲဒီစိန်လူယောဂီပုဂ္ဂိုလ်ကြီးတွေအဆုံးမပြန်ပြမှုအနေရခံယူပြီးတော့နေရတယ်အတွဲလူဘောင်လူဘဝမှာနေပြီးတော့လူတွေစိတ်ကအတိုင်းနေလေမိမိယုံကြည်ဖြစ်တဲ့သောမှန်သောတရားဓမ္မကိုဟောဖို့ညွှန်ပြဆုံးမခြင်းကသူ့မှာအခွင့်အရေးမရဘူးအခွင့်အရေးမရတဲ့အတွဲဒီသီလစည်းစိမ်ကြီးအခုဖွင့်အဲ့ဒါသီလစည်းစိမ်ကြီးကိုဖွင့်ပြီးတော့ဘာလို့ရမလဲဆိုတော့တရားမကြဘူးဆုံးရဲ့အဓိပ္ပာယ်ကဒီအမြင့်ဆုံးအတန်းစားကနေခုံချပြီးကြလားအနည်းဆုံးဖြစ်တဲ့အတန်းစားမှာလောကလူကြီးကြီးတရားလုံးနဲ့အကျိုးဝင်ရတယ်အဲ့ဒီအဆင့်အတန်းကြောင့်ခုံချအဲ့ဒါမဟာဝိသေသမနာလို့ဆိုတဲ့ဒီပါဠိဘာသာစာပေများမှာတိုးထွက်မှုကိုပဲအမ္မတဖြည့်ချူတာဘာလို့ဖြည့်ချူကြလဲဆိုမဟာတပ်ပြီးအမ်ဒါကြည့်ကြခန္ဓာရဲ့သွတ်ထွက်မှုစွန့်လွန်မှုဘုရားကြီးကစွန့်လွန်မှုမလုပ်ကြဘူးလားဆိုတော့လုပ်ဘုရားကြီးသူတို့စွန့်လွန်မှုအတွက်မဟာဆိုတဲ့ပုဂ္ဂိုလ်ထဲမတုံးဘူးဘုရားကြီးဆရာသမိုင်းဆရာများတာဒီဗုဒ္ဓရဲ့စွန့်စားမှုလို့ဆိုတာမဟာဓိဋ္ဌိကမနာဆိုတဲ့သရလုံးနဲ့ကျင်းမွတ်တာဘာကြောင့်မဟာဓိဋ္ဌိတတ်ရတယ်လဲလို့သူတို့ထွက်လိုက်ပြီနဲ့တပြိုင်နဲ့သူ့လိုအစဉ်အတန်းကပုံကိုယ်ကြီးသူ့တဲ့အစဉ်အတန်းမြင်မှားတဲ့ဇမနဇဝင်ကပုံကိုယ်ကြီးအဲ့ဒီပုံကိုယ်ကြီးကတခါလဲပြီးနောက်ရောက်ခါမျိုးလိုက်လိုက်ဥမာဆိုတော့အခုခေါ်လက်တန်းနဲ့ပြည့်စုံပြီ၅ဦးလို့နေရမိရာဦးတော်မှာပဲတရားသူစပြီးတော့ခေါ်လိုက်တဲ့အခါမှာ၅ယောက်တဲ့အဲ့ဒီ၅ယောက်ထဲရှိတဲ့ပရိသတ်ကနေပြီးတော့တစ်ပြေးပြေးပွားလိုက်တာတရင်ထွက်တဲ့အခါကျတော့60ကျော်ရ။အဲ့ဒီ60ကျော်ဖြစ်တဲ့ပုဂ္ဂိုလ်တွေ ਨੇ ဟောပြောပြီးရနေရင်ကတစ်ပြေးပြေးမြို့တွေကလာတဲ့လူတွေဘေးကလာတဲ့လူတွေနဲ့တွေ့ရတာ။သာသနာ့လူငန်းမှာလူသားတွေတိုးတိုးပြီးလာတဲ့အတွဲဘုရားကအဲ့ဒီမှာပထမဆုံးအချိန်တပည့်ရာဇဝင်မှာပထမဆုံးအချိန်လို့ဆိုရမှာသာသနာပြုဆေလွတ်တယ်အဲ့တော့လူပေါင်း60ကျော်ရတဲ့အခါကျတော့ကဲမင်းတို့လူစုသွားကြဓမ္မစကြဟောပြီးတယ်အဲ့ဒီလိုစိတ်ချလက်ချလွတ်နိုင်လောက်တဲ့ပုဂ္ဂိုလ်ပေါင်း60ကျော်ရလာသည်အသိတူဦးရဲ့တိတ်အဲ့တော့ဘုရားရှင်ကတော့မြတ်တူဦးရဲ့ဒီတရားကြီးကိုအိန္ဒိယနိုင်ငံကြီးတစ်ခုလုံးသမုဒ္ဒိပါလဲရတောင်ကျွန်းလို့ခေါ်တယ်အဲ့ဒီတောင်ကျွန်းကြီးတကျွန်းလုံးကိုအပြအနလိုက်လာပြီးတော့ဟောပြောဖို့ရအတွေ့အရေးကြီးတာကဘာကြီးလဲဆိုတော့အဲ့ဒီလုတ်သားအရေးလုတ်သားလုတ်သားလုတ်သားဆိုတာကသာသနာ့ပြုပုဂ္ဂိုလ်အဲ့တော့ဘုရားအဖြစ်ဆိုရောက်ပြီးသည်နဲ့တရားနဲ့ဒီလုတ်သားကိုသူကြည့်လိုက်တယ်ဘယ်တွေ့ဘယ်မှရှားလို့မတွေ့အဲ့တော့ရှားလို့မတွေ့တော့သူရဲ့လုတ်ဖို့ကိုင်းပဲသူ့ကိုခါစားပြီးတော့ပြုစုပြီးတော့ဆရာသမားအဖြစ်နဲ့သင်ထားကြတဲ့ပြည့်စွက်ကြီး၅ဦးလို့ရဲ့တည်င်းကိုနားထောင်လိုက်တဲ့အခါအဲ့ဒါသူတို့ကပြေရောက်နေတယ်။အဲ့ဒီဘာနဲ့ဒီမြို့တဲ့အခုတော့၄မိုင်ခွဲ၅မိုင်လောက်กว่าတယ်ပေါ့လေ။အဲ့ဒီ၄မိုင်ခွဲ၅မိုင်လောက်กว่าတဲ့မိဂရာဦးတို့အဲ့ဒီမှာပြည့်စုံပြီ၅ဦးတို့ရှိတယ်ကြားတာနဲ့သုဒ္ဓဟာဘုရားဖြစ်လို့ရောက်ပြည့်စုံတဲ့ဒီတိုင်းနဲ့အဲ့ဒီမှာပထမဥဆုံးတရားဟောဟောမယ်ဆိုပြီးတော့ကြွားအဲ့တော့ကြွလာတဲ့အခါကျတော့လည်းပဲသူချင်းချင်းကြွလာ
တကူပြားရီရီဘာတွေမပါပါဘူးအဲ့တော့ဖြည်းဖြည်းကြွားသွားတဲ့အခါကျတော့လမ်းမှာဥပကတက္ကသိုလ်ကြီးဆိုဗမာပြည်တော်ဥပကတို့သာဝါတို့ဆိုတဲ့ဇာလမ်းမှာတို့ရတယ်ဒီအဲ့ဒီဥပကဆိုတဲ့ပုဂ္ဂိုလ်ကနိဂန္ဓနာတပုဒ်တအဝတ်မဝတ်တဲ့ခဲဝင်အဲ့တော့သူကမြောက်ကိုလာတယ်ဗုဒ္ဓကတောင်ကိုကြွားလာတယ်အဲ့ဒီညနေရှင်းလဲကနေအဲ့ဒီညနေရှင်းလဲကတိုးတဲ့ခါကျတော့ဗုဒ္ဓကလည်းပဲဒီအဝေးကလာတဲ့သူကဟိုမှာကိုကြီးသုံးလုံးနဲ့မမမမနဲ့လာတာတို့တွေကဒီကောင်ဟာပါပဲသိပြီလားသူကလည်းပဲဘုရားခဝဲလာတဲ့ဒီပုဂ္ဂိုလ်ပါပဲဆိုတာသူသိအဲ့ဒါအနာကြတော့သင်္ကေတဆိုင်ပြီးကြလမ်းဖယ်မပေးဘူးဘုရားကလည်းလမ်းဖယ်မပေးဘူးသူကလည်းလမ်းဖယ်မပေးဘူးအဲ့ဒီမှာတို့နေကြအဲ့တော့ဥပက္ခကြီးကမေးတယ်ငါလူမဲဝတ်ပုံစားဖို့သွားဖို့လာဖို့မေးထိုင်ဖို့လေးရတတ်တတ်ခတ်ခတ်တဲရှိပါလားဒါတော့မင်းဘုသူခိုင်းရလေအဲ့တော့အိန္ဒိယနိုင်ငံမှာထိုစဉ်အခါတုန်းကဒီပရပိုက်ခိုင်းကြီးတွေဆိုတာပရပိုက်ခိုင်းဆိုတာကအင်းအားဆောင်တဲ့လူပေါ်ကနေခွာထွက်လာတဲ့အခါကျတော့ဒီဘက်မှာပရပိုက်ခိုင်းတယ်။အဲဒါအဲ့ဒီခိုင်းနေတဲ့မှာကိုကြရခိုင်းကိုဝင်ရ။အဲ့ဒီလိုခိုင်းနေအသီးသီးရှိတဲ့အဲ့ကမင်းပဲခိုင်းနေတာလေ။မက်ဆရာကဘာလုပ်လဲ။မင်းဘုသူတရားလိုက်လာတယ်လေ။စသည်ဖြင့်သူ့ကကြီးက။ဒဇေတကြီးပေးကုန်နေထုတ်တဲ့အခါကျတော့ဘုရားကဘာပြမျိုးလဲ။ပထမဆုံးမဲ့နာမယ်ဘူးလေမဲ့ပဲတော့ပေါ်လေသူကဘုရားကငါ့နာမည်ဇိနာလို့ခေါ်တယ်သူဇိနာလို့ခေါ်လဲဆိုတော့ဒီအစီလေးဟာဒီဗမာနိုင်ငံကလူတွေသိနားမလဲဘာလို့နားမလဲလဲဆိုတော့ဒီဘုရားကမငါးပါးအောင်လို့ဘာလို့ပြောတယ်လို့ဒီလူခွဲ့လို့ပြီးတော့ပြောကြတာအမှန်ကတော့ဒီဥပက္ခကြီးတို့ရဲ့ဖယားကဇိနာလို့အဲ့ဒါနိဂန္ဓနာသဗုဒ္ဓဆိုတာဇိနာလို့ခေါ်တယ်ဇိနာဆိုတာဘာလဲအောင်မြင်ပြီးဆုံးအဲ့လိုဇိနာလို့ပြောလိုက်တာတက်တက်ပေါက်ပြောတယ်သူ့ဆရာကိုလှမ်းပြီးတော့ထိလိုက်တယ်ထိလိုက်တော့သူကသေချာကြည့်ပြီးတော့အဲ့ဇိနာအောင်လို့ထုတ်ကောင်းပါရဲ့အလမဲ့ခုပဲသွားမယ်အားချုပ်ဖို့ကိုသင်သွားမလို့မိသားဟုတော့ပြည့်စွက်ကြီး၅ဦးဆိုတာရှိတယ်အဲ့ဒီပြည့်စွက်ကြီး၅ဦးကိုတရားဦးဟောမယ်လို့အဲ့ဒီလွားနေတာအဲ့တော့ငါနာမည်လဲမှတ်ထားအဲ့ဒီတော့ဒီမကောင်းမှုအကုသိုလ်ဒုစရိုက်ရှိဒုစရိုက်တရားတွေကိုမလို့ဘာသာမှာလာတဲ့အတိုင်းအကုန်လုံးအောင်မြင်ပြီးပြီဆိုကြငါနာမည်စင်ရခေါ်တယ်အဲ့ဒါမှတ်ထားဆိုပြီးတော့အဲ့ဒီကြတော့မှဥပက္ခကြီးကသူ့ကိုလမ်းပယ်ပြီးဟုတ်လို့ပါရဲ့ကွာမင်းပြောတာလေးတော့လူကုန်လူကန်းနဲ့အကက်ခါကြည့်လိုက်ဟုတ်လို့ပါရဲ့အဲ့ဒါလည်းတမ်းပြီးတော့မိသားဟုတ်ရောက်တဲ့ခါလဲဘာဖြစ်တယ်ဟုတ်ကလူတွေရတယ်ပဲဒီမိဂရာဟုတို့သွားတာဟာဘာဖြစ်လို့သွားကြတယ်လဲဆိုတော့အခြေအနည်းကလိုက်ရအဲ့ဒီပြည့်စုံရင်ငါဟုတ်ကဥလူဝရတော်မှာအတူတူဗုဒ္ဓဘုရားနဲ့တရားရှင်းဖို့ရှင်းပဲဒီဗုဒ္ဓဘုရားကြီးဘုကြည့်ဝင်ငယ်ကိုဆောင်းရနေတဲ့ပုဂ္ဂိုလ်တွေအဲ့ဒီလိုလူတွေဖြစ်ချင်းဘုရားရှင်ကိုတော့များဟာသမင်းဆုံးမှာမဖုံးပေးပဲနဲ့6နှစ်တိုင်တိုင်ပြင်းပြင်းထန်ထန်ဒုက္ခစရိယာတွေဖြစ်နောက်ဆုံးပြည်ဒီကောင်ပေါင်းတဲ့အထိဖြစ်တဲ့အ
ခြေရောက်သွားတဲ့အခါကျတော့သူဇာတာကလူတဲ့ကနာလူသွမ်းလေးဖုံးလို့ပြီးတော့ဖရာအဖြစ်ကိုရောက်တယ်လို့ဆိုတာကိုခိုးလူတွေကမကျေနပ်ဘူးဘာမှမစားမတော့ခွဲနဲ့အပြည့်အစုံကျင့်လုံးကမှဖရာဖြစ်တဲ့အသိဉာဏ်ကိုရတယ်လို့ဆိုတာမသိနိုင်မဲနဲ့အခုမှအာဒီကောင်းကောင်းစားပြီးတော့နက်နက်ကလေးတွေစားပြီးတော့အချောင်းဖရာဖြစ်တယ်ဆိုတာဘယ်နည်းနဲ့မှမဟုတ်နိုင်ဆိုပြီးတကားကအဲ့ဒီတော့မှသူမဖွဲ့သွားအဲ့ဒီလိုဖွဲ့သွားတဲ့အတွက်သူတို့ကိုရှိဥပါတရားဟောရသူတရားကိုနားနိုင်တဲ့လူအာသူတို့ငါဦးပဲရှိအဲ့ဒါကြောင့်အဲ့ဒီဘက်သူကျေးဇူးတွေလဲမူလကျေးဇူးတွေလဲပြန်ဆိုင်ရင်ပေါ့အဲ့ဒီလိုသဘောထားနဲ့မိဂရာဦးတို့ကကြွားသွားတဲ့အခါခက်လန်းလန်းကပဲဥအာဒီကျေဆက်ကငါဦးတို့ကယာဉ်ကြီးဘောဓမာကျလာပြန်မေးဟိုမှာအဲ့ဒီငါယာဉ်ကြီးဘောဓမာကျွားလာပြီတကားလားသူကပြောတာလေသူလုတ်ကြိုင်တာတွေကိုတို့ကအာမပြေကြဘူးသူလည်းတို့ကနေရာဆိုင်ရင်းပေးပြီးတော့အယုအသေးပြုစရာမလိုဘူးဘာဖြစ်လို့လဲဆိုတော့သူသွားပေါက်ကောင်းကောင်းနဲ့အချောင်းသမားဘဝရောက်သွားပြီအရင်ဆုံးကတော့အင်မတန်ပြည့်ကြံကျုပ်ကိုအထုတ်တဲ့ပုဂ္ဂိုလ်အခုတော့စားကောင်းတော့ဖွယ်တယ်တက္ကရာကမကလှူဒန်းတဲ့သွားနေတက္ကရာကမကလှူဒန်းတဲ့အဝတ်ဒီအဲ့ဓာတွေဝတ်စားပြီးတော့အချောင်းလမ်းတွေပဲလိုက်သွားတယ်အတွက်သူ့သူကအသိမှမပြည့်ကြဘူးနဲ့ဆိုပြီးတော့ပြည့်စုံပြီ၅ဦးကဖယားမရောက်ခင်သူတို့ကတိုင်ပင်ပြီးတော့ထားကြသူကတော့သူတို့မှာကဘာဖြစ်တယ်လဲဆိုတော့ဖယားရဲ့မူလအရုံးကရှိခဲ့တယ်ရုပ်ရှင်ကရာလို့မဟုတ်ပဲကိလေသာအာသောကုန်ခန်းပြီးတော့နေတဲ့ပုဂ္ဂိုလ်တယောက်ရဲ့ရုပ်မတာရအင်မတန်ကြီးတယ်နဲ့အင်မတန်ဒီအယောင်များတော့မှတလက်လက်ထွက်နေတယ်လို့ဘေးကလူများထင်ရတော့အောင်သူဤဘူပကာယတော်ကတန့်ရှင်းပြီးတော့နေတဲ့အတွက်အဲ့ဒီတန့်ရှင်းသောဘူပကာယကိုမြင်လိုက်ရင်သူတို့ထဲကတချို့ကနည်းနည်းပေါက်လာတယ်ငါလူကြီးမဟုတ်ဘူးခိုးတော့ကဘောဓမာမတူဘူးလာပုံသွားပုံပြိပုံရှိပုံနဲ့တကွာရုပ်ယူပကာရရတယ်တို့ဖြစ်လာတယ်အဲ့တော့မင်းတို့တည်ရင်ကွာငါတော့သူခရီးဦးကျူဆိုပြုရမယ်ဆိုတော့တယောက်ကိုယ်ဆိုတယောက်ကိုယ်ဆိုနဲ့တော်ကြာကြတော့တကယ်တင်ငါဆိုတဲ့လူတစ်ပိတ်ဆိုတဲ့လူနဲ့နေရာပါထိုင်ခင်းမှာပြေးပြီးတော့အဲ့ဒီလိုလက်ခံတော့မှကဲရငါလူတို့ပြေးဆက်ကငါဦးလို့ငါတော့တရားအမှန်ကိုသိရပြီအဲ့ဒီမှန်လို့သစ္စာတရားကိုမင်းတို့ကဟောကြားခြင်းလို့မင်းတို့ကပြောကြားခြင်းလို့မင်းတို့ကပထမဆုံးအသိပေးခြင်းလို့ကပင်ပင်ပါမဆင်းရဲလာပြီးခံပြီးတကားလားမင်းတို့ရှိရအရကငါလာခဲ့တယ်အဲ့ဒီမှာတို့မိဂရာဦးတော်ထဲမှာ6ဦးပေါ့ဗုဒ္ဓရဲ့သူတို့5ဦးရဲ့အဲ့ဒီမှာဒီဓမ္မစကြာတရားကိုစပြီးအဲ့တော့တရားကမပြတ်ရဘူးအစိမပြတ်အောင်ဒီ၃ပါးသွားတဲ့အခါ၂ပါးလာကြ၃ပါးကထုံမှန်သွားပြန်လာတော့ဘုံဘုံမျှတပြီးတော့စားအဲ့တော့၃ပါးသွားတဲ့အခါ၂ပါးကိုဟောတယ်၂ပါးသွားတဲ့အခါ၃ပါးကိုဟောတယ်ဘုရားကဒီအဲ့ဒီလိုအပြည့်အစုံဝေဖန်ကြအပြည့်အစုံမင်းစောကတက်ကြအဲ့လိုအပြင်းသာမင်းတို့ဝေပန်သောကတက်ပြီးတကားကမင်းတို့စိတ်ထဲမှာမှန်ပြီလို့သဘောပေါက်တဲ့အခါမှာမှန်တယ်လို့ဆိုတာကိုမင်းတို့ဝန်ခံရအဲ့လိုဆိုပြီးတကားကဦးဇင်းတို့ပါတယ်ဓမ္မစကြာတရားကိုစပြီးတော့ဟောအဲ့တော့ဓမ္မစကြာတရားစဟောတဲ့အခါမှာဘယ်လာလဲဝါသုလာဟောဝါဇူလာကြီးတရားနေဆိုတာအဲ့ဒီသထုံလာကြီးကနေဘုရားဖြစ်ပြီးတော့ဝါဇူလာကြီးမှာခေါ်ရတရားအဲ့ဒီတရားကိုစပြီးတော့ခြေလိုက်တဲ့အခါတည်းကဘာသာစကြည်ရအိန္ဒိယနိုင်ငံကြီးရဲ့နောက်ခံကခြေလိုက်တဲ့အခါကျတော့ဘာတွေပေါ်နေမလဲအဲ့ဒီချိန်မှာ
အဲ့ဒီအချိန်မှာဘာတွေပေါ်နေလဲဆိုတော့အဲ့ဒီအချိန်မှာဒီကန္တနာသဗုဒ္ဓတို့သိဉ္စီဆရာကြီးတို့အဇိတကေသကမ္မလာတို့မက္ခလိဂောသာရတို့ဆရာကြီး6ဦးပေါ်နေအဲ့ဒီဆရာကြီး6ဦးအရင်လေးကကျာရဝါကဆိုတာအပိဓမ္မာဆရာကြီးသူကဗုဒ္ဓအရင်နှစ်ပေါင်း900ကျော်ရှိရာကကြာအဲ့ဒီပုဂ္ဂိုလ်တွေကဘာတွေဟောတာလဲဆိုတော့ဘာမှလောကကြီးမှာဒီလောကအတ္တဆိုတာကိုကျာရဝါကတို့ကဟောတာဘောမင်းတို့အလိုရှိတယ်လို့စားအလိုရှိတယ်လို့ရွှေချိုးအလိုရှိတယ်လို့အိတ်အလိုရှိတယ်လို့ကာမကိုခံစားသေးပြီးတော့မိချုပ်ပြီးတော့ပြာဖြစ်သွားတဲ့သတ္တဝါကဘယ်ကောင်မှလာဖြစ်တာရှိတယ်။အဲ့ဒီအပြီးတော့ကျာရဝါကအပြီး။အဲ့တော့ဗတ္တမိဘူတ္တတဒေဟကကုဏရာဂမနာကုသောပြာဖြစ်သွားပြီးတော့သတ္တဝါတယောက်ဟာတဖန်ပြန်ပြီးတော့လူကရဝါပြန်ဖြစ်တယ်လို့ထုံးတာမရှိဆိုတော့အဲ့ဒီဝါဒကိုသိသားပြီးတော့သူကအပြည့်သာဟောနေတဲ့အချိန်ဖြစ်တယ်။အဲ့တော့အဲ့ဒီအချိန်ကဟိုဘုရားကြီးငါ၆ခုနဲ့တကွာအဲ့ဒီဘုရားကြီး၆ခုကိုလိုက်လာကျင့်သုံးပြီးတော့နေကြတယ်ဇာဝါကရဲ့ဝါဒတွေဒီလက်ထိကဝါဒတွေဟမ်အားလုံးဒီသတ္တဝါဒတွေမြဲတယ်ဆိုတဲ့ဝါဒတွေမမြဲဘူးဆိုတဲ့ဝါဒတွေအဲ့ဒီလိုဝါဒတွေအမျိုးမျိုးလိုက်စားပြီးတော့ကြစ်ကြံကြုတ်ကိုအထုတ်နေကြတယ်အိန္ဒိယဘာသာရေးလူစုတရားလုံးတွေမှာအရေးကြီးဆုံး point ကိုအရေးကြီးဆုံးအချက်ကိုသူတို့အားလုံးသဘောတူတယ်ဒီပဲလူလောကဘက်ကလောကီဘက်ကကိစ္စတွေကအကုန်လုံးဒုက္ခဟိုဘက်ကိုရောက်သွားလို့ရှိရင်လောကုတ္တရာဘက်နယ်ဘက်ကိုကူးမီရင်ဒုက္ခအဲ့ဒီဒုက္ခနဲ့ဒုက္ခဆိုဒီဟာလေးတစ်ခုကိုတော့ခိုင်းအသီးသီးကပဲအကုန်လုံးသဘောတူညီစွာလက်ခံတယ်အဲ့တော့ဒီဒုက္ခဟာဘာကြောင့်ဖြစ်လဲဒီဒုက္ခဟာဘာကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းမပါဘဲနဲ့ဗလာသက်တဲ့သူတို့ရဲ့အသိဉာဏ်ဖြင့်ထွန်းပြီးတော့ဟောပြောနေကြတာတွေပဲရှိတယ်အဲဒါကယောဂလမ်းစဉ်ကဘာရှိတယ်အကုန်လုံးအသာညစ်ပြီးတော့ထုတ်လိုက်တဲ့အခါကျတော့လမ်းစဉ်200ပေါ်ထွက်တယ်ထိုတွေခါတုန်းကစိတ်ဓာတ်တွေကိုအထုတ်ကြတယ်ဘာတွေလဲဆိုတော့ပထမအဦးဆုံးကာမဒုက္ခနိဒာနိရောဓဒုတိယအတ္တကိလမထနိရောဓအဲ့ဒါဘာသာရေးစီဝိုင်းလို့ပြပိုက်ခိုင်းကြီးရဲ့ကြည်ရာဌာနဖြစ်တဲ့ဒီဘက်ကဘာသာရေးအိယာမထောင်တပါးဒီခြေစုံအိမ်မှာနေကြတဲ့ပုဂ္ဂိုလ်များရဲ့အဖွဲ့အစည်းကြီးထဲမှာအဲ့ဒီပြပိုက်ခိုင်းကြီးကပါဝင်ဖြစ်တယ်အဲ့ဒီပြပိုက်ခိုင်းကြီးရဲ့ပါဝင်တဲ့လူတွေကယောဂလမ်းစဉ်တစ်ခုခုတော့သူတို့စိတ်ကြကြုပ်ကိုအထုတ်ရအဲ့တော့လူအများစုကြီးကဘာအထုတ်လဲကာမဒုက္ခသစ္စာကာမလူအနည်းစုကဘာလဲအတ္တကိလမထအဲ့ဒီအတ္တကိလမထဆိုတဲ့ဒီလမ်းစဉ်တစ်ခုအိန္ဒိယနိုင်ငံကြီးမှာဂေါတမဗုဒ္ဓမပွင့်နေတဲ့ကဒီလမ်းစဉ်တစ်ခုနဲ့လိုက်ပြီးတော့နေကြတဲ့ဘာသာရေးဆရာကြီးဘုန်းကြီးကြီးသူတော်ကောင်းကြီးအတ္တကြီးပြန်အဲ့ဒါတွေကဘာလို့လဲဒါပဲအဲ့ဒါဘုရားကဆွဲလာတာကြီးအဲ့ဒီမိဂရာဦးတော်ပြည်စိုးကြီး၅ဦးဆိုတာဗြဟ္မဏအကြီးကြီးအားလုံးနားလည်ထားဖို့ကသူတို့ကဗြဟ္မဏအကြီးကြီးဗြဟ္မဏကောင်းဝင်အတ္တသမားကြီးကြီးအဲ့ဒါသူတို့ကလည်းဘယ်လောက်ကြီးရဲ့လူလို့ဆိုတော့ဒီထဲမှာဒီသိတ္တရမင်းသားလေးသိတ္တရကလေးမွေးပြီးတော့ပောက်စာလေးကလေးကဒီကောင်လေးကဖျားဖြစ်နေပဲလို့သင်ညိုပြီးပြောနေတော့အောင်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေတချို့ကစက်ကြမ်းဖြစ်နေပဲလက်နဲ့ချောင်းဆောင်ပဲလူနဲ့တချောင်းဆောင်ပဲလူနဲ့ဒီတော့တချောင်းဆောင်ပဲလူပဲအဲ့ဒါတော့နမိတ်ဖတ်ထားတဲ့ပုဂ္ဂိုလ်ကဖျားဖြစ်လို့ရောက်လာတဲ့အခါမှာတရားဥခေါ်တော့မယ်ဆိုတော့တရားဥဆိုတာ
လူကြိုက်များတဲ့အမတန်ကောင်းတဲ့တရားဥဟောရမလို့လားလို့အဲ့တော့ဘုရားကအခုတရားဥဟောတော့မယ်ဆိုတော့လူတွေအကုန်လုံးကဂလန့်ဖြစ်တာဟုတ်လားအဲ့တော့ဒီဓမ္မသက်သာစလိုက်ရင်ပဲဒီလူတွေနားထဲမှာတော့ဒီဘာမှအဓိပ္ပာယ်နားမလည်ဘူးဒွိမေဘိက္ခူအန္တာပပိစိတ္တေနာနသေဝိတာဘာအဲ့တော့လူတိုင်းလူတိုင်းတတ္တိရှိတဲ့လူတိုင်းစွန့်စားဝတ်တဲ့လူတိုင်းယောက်ျားလုံးပြီးသားတဲ့လူတိုင်းမလုပ်ရမယ့်အလုပ်ဖြစ်တယ်အဲ့ဒါပါလေကာမတုဿာနိကနိယောကအဲ့တော့ကာမဒုက္ခဒုက္ခဉာဏ်ကဆိုတာဒီကာမကိုခံစားမှုကာမကိုကာမအဖြစ်နဲ့ခံစားမှုကာမကိုသဘာဝအဖြစ်နဲ့ခံစားမှုဆိုတဲ့အဓိပ္ပာယ်ကသမိဖွဲ့အဲ့တော့ဘုရားရဲ့ဆိုလိုရင်းကကာမကိုကာမအဖြစ်နဲ့ခံစားရင်ဘာဖြစ်တယ်လဲအဲ့ဒါအနှောင့်အယှက်ဖြစ်အတ္တကိလမရဏိဘောဂဆိုတာကအတ္တဝါဒအဲ့ဒီပြစ္ဆေကြီး၅ဥလုံးရဲ့အဲ့ဒီအတ္တကြီးအိန္ဒိယတိုင်းငါလုံးရှိတဲ့အတ္တဝါဒီတွေအခုခေတ်မှာဆိုတော့သက္ကဝါလုံးမှရှိတဲ့အတ္တဝါဒီတွေအတွေ့အတ္တကိလမရဏိဘောဂလမ်းလူတွေကမလုပ်ကြကြလေအတ္တကိုမြင်ပါနှိမ့်ဆက်တယ်အတ္တကိုပင်မအောင်လုပ်တယ်အတ္တကိုအသက်ရှင်ကြအောင်လုပ်တယ်အတ္တကိုမိမိတို့အလိုလိုပါအောင်ပြည့်ကြံတယ်အကျိုးပုံတယ်အထုပ်တယ်ဆိုတဲ့လုပ်ငန်းတွေမှန်ကအကုန်လုံးဘုရားရဲ့မျက်စီထဲမှာအတ္တကိလမထာညောကလက်ဝဲလမ်းစွန်ဒါမှမဟုတ်ပယ်ရမယ်အဲ့တော့ပယ်ရမယ်တရားထဲမှာသူကဘာတဲ့လားဒွေမေဘိက္ခူယန္တာပပ္ပိစိတ္တေနနသေဝိတာဘာပပ္ပိစိတ္တဆိုတာအခုဗမာနိုင်ငံပြည်ကြတော့ယဟန်ပြည်ကြဟိုတော့ကယဟန်မရှိသေးဘူးအဲ့ဒီဟာဟိုလုံးကအဲ့ဒီတော့ပပ္ပိစိတ္တေနဆိုတာဘာလဲစွန့်ရဲပပ္ပိစ္စဆိုတော့စွန့်အဲ့လိုစွန့်ရဲတဲ့လူများမလုပ်ရမယ့်အလုပ်နှစ်ခုရှိတယ်တကယ်ဆိုရင်လားတကယ်ဆိုရင်လည်းကာမဒုက္ခနေကလူယောကနဲ့ကာမကိုပထမဆုံးစွန့်ကြည့်ရမှာအဲ့တော့လူသားမှလို့မတတ်နိုင်ဘူးအဲ့တော့ကာမဒုက္ခကာမကိုကာမအဖြစ်နဲ့ဆွဲလန်းတယ်လမ်းတယ်အဲ့ဒါကိုတကယ်သူရဲ့ကောင်းများသူတော်ကောင်းများမမိဝဲအမသိကရမတုံ့ကအလိုတရားအဲ့ဒီကာမဒုက္ခနေပါဘောကကာမဆိုတာဘာလဲယူပယူပါယုတ္တရယုခန္ဓာယုယတာယုဖုတ္တဘာယုဆိုတဲ့အာယု၅ပါးဟာကာမအဲ့ဒီအာယု၅ပါးနဲ့ပြည့်စုံရင်ချမ်းသာလူကပါလို့ရှင်တယ်ယူပါတတ္တခန္ဓာယတဖုဒ္ဓဘာဆိုတဲ့ဒီ၅ခုပြည့်စုံမှုအတွက်ဒီ၅ခုကိုအမြဲမပြတ်ရနိုင်ဘူးအလျံပြောင်ပေါ်နေမှုအဲ့ဒီလိုပေါ်များတဲ့အဖြစ်ကိုလူလာပြီးတော့ကာမအဲ့ဒီကာမပါလေဘုရားကအဲ့ဒီမှာခိနောကာမောပောထုဇဏီကောအနရိယောအနတ္ထသဟိတောကာမဒုက္ခလေးကလူရောကလမ်းစဉ်ကိုခရားက၅ချက်နာမဥဒေသနာ၅ချက်နဲ့တိုက်ချက်ဖိနှောရုပ်ညံ့ကာမကြမ်းတမ်းရွာလူတွေရဲ့အလေးဖြစ်တဲ့အောက်တန်းကလူညံ့သားတွေရဲ့အလုပ်ဖြစ်တဲ့ဆိုလိုတဲ့အသေးပဲအဲ့တော့ဘာတွေ့လဲဆိုတော့ဒီဖိနှောကာမပေါ်ထုတ်ခြင်းဒီကိုကမ္ဘာလူများစုကြီးကခွင့်ပြမရှိကြရတဲ့ပစ္စည်းဖြစ်တယ်။အဲဒီလိုခွင့်ပြမရှိကြရတဲ့ပစ္စည်းဖြစ်ခြင်းကြောင့်ပောထုဇဏီကလူများစုရဲ့အကြိုက်ဖြစ်တယ်။ပောထုဇဏီကအနရိယောအရိယာတို့ရဲ့အလို့မဟုတ်အဲ့ဒီမှာအရိယာတို့ရဲ့အလို့မဟုတ်ဆိုတဲ့ဟာကို
ဗမာနိုင်ငံအားရမှာအရိယာဖြစ်တဲ့စကလုံးဟာအမှန်တကြီးဖြစ်တဲ့စကလုံးဘာလို့လဲအရိယာဖြစ်တဲ့ဆိုတဲ့ကားတဲ့သောတာပန်ရာဂနာကရဟနာစသည်ဖြင့်အဲ့ဒါတွေကိုအရိယာခေါ်ပြီးတော့ပုံရင်းကအဲ့ဒီဂေါတမဘုရားကြီးအဲ့ဒီတရားဟောတဲ့အခါတုန်းကဗာဒိတ်ပဲရှိတယ်လေ။အဲ့တော့အရိယာဆိုတဲ့လူမျိုးကအိန္ဒိယနိုင်ငံထဲမှာသမားရစင်းနဲ့ကြည့်တဲ့အခါကျတော့အိန္ဒိယနိုင်ငံတွင်းသူတခြားလာတဲ့အဲ့ဒီ။ဟောဒီစေတရာအေရှာခေါ်တဲ့အေရှာတိုင်းအလယ်ပိုင်းဌာနကလူတွေဟာအင်မတားစားပွဲတောက်ပွဲရှားပါတဲ့အတွက်တတိယဒီလက်ပြီးတော့ဆင်းလာကြတယ်ခေကမြဝန်ဒီသအမရမြောဇာကောင်းနဲ့ရည်လဲရတယ်ပါလဲရတယ်စသည်ဖြင့်ခေကတယမှုနာအစီဝရတိမဟိအစကြီးသောမြကြီးငါးလိုလို့ဖြင့်စီးပြီးတော့နေတဲ့အိန္ဒိယနိုင်ငံကြီးရောက်တဲ့ခါကျတော့ဟာအမရကောင်းတာဟာပဲဆိုအရိယာဝါဒဆိုပြီးအရိယာလူမျိုးတို့ရဲ့နေရာဆိုပြီးသူကသတ်မှတ်တယ်အဲ့တော့ဒီမှာရှိနေခဲ့တယ်မူလကနေထိုင်ခဲ့တဲ့တရားသားတွေကိုတော့သူတို့ကတကယ်မလက်ချူခေါ်ပြီးတော့အကုန်လုံးအောက်တန်းလာတဲ့ပုံဖြစ်အဲ့ဒါတော့သူတို့ကလည်းနေချဲ့ပြီးတော့ဒီအိန္ဒိယနိုင်ငံထဲမှာပထမဆုံးအရိယာညာဝင်ပြီးတော့လာလို့အရိယာဝါသလို့ခေါ်တဲ့အိန္ဒိယနိုင်ငံကြီးမှာအရိယာဆိုတဲ့တကယ်လုံးဟာအဲ့ဒါသူတို့လူမျိုးရဲ့အမည်အဲ့ဒီလူမျိုးရဲ့အမည်ကဘာလဲတန့်ရှင်းတဲ့